ตัสสิจัมมาสิจฉันนาฤโลยาสันนะปิวะสิจังกัมมุเมงคลาภิปาสิยะอโลมาพะยะเมสสงยรณะเตยะเมสสงยรณะตังกะเมสสงยรณะยรณะเมตตมะโตอาโยติเมนุเลสสมุเวสิกขุปุโสปุญโญมันนโยกะโดจะโตตะกิสะกาลวะปะนามะกุตุสีรณะชะปะโดจัง ယနေ့ခမ္မစာရည်အသက်ရှိခြင်းကြမ်းမာခြင်းခွန်အပလပြေဝခြင်းဉာဏ်ပညာကြီးခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံပြီလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်နိုင်ကြကုန်သည်ဖြစ်ပြီဒုက္ခခတ်သိမ်းချုပ်ငြိမ်းရမှာယနေ့ပင်တို့လင်းမြန်ဆောစွာကိုယ်စီကိုယ်ငါမြတ်မောပြုလွယ်နိုင်ကြပါစေ Amadis. Bhagavato arahato dhamma dhambuddhata Sami Damandaranangi Sami Dangandaranangi Sami Dudiyambi Bodandaranangi Sami Dudiyambi Damandaranangi Sami Dudiyambi Dangandaranangi Sami Dudiyambi Bodandaranangi Tadiyambi Bodhandaranangi Sami Tadiyambi Dhammandaranangi Sami Tadiyambi Dangandaranangi Sami Tadiyambi Bodhandaranangi Sami Tadiyambi Dhammandaranangi Sami Tadiyambi Dangandaranangi Sami Tarana Gamenam Paripunam Panadipada Tidharanena taha pesa dilanda mandarugan gadawa abamadi na tambadita. Tadanaro ni natao ngaya ngasashe. Koza dagri tado ya kuna se chakune. Tadarin la vijo kone ye. Natao saligune sati mala tse ngaya. Yangu dandi daji me yangu mune. Tadra yoni tana, tadra rotunga pjambwaye uzi tana. Suvudiri veimano dren sin jimbabilo adi. Mahabori yodan lai e. Tanipje miok nebali te map sepse.
Sen jema bilo adi, padana puza nyamengala, damadave kanawe. Vipamya aji suye, tami do kenken su. Mahabori yodan lai midazuri, emeda dana, tamadana, psipsi, hoja ado. Longa daru, yaburai, chubanje, abai lisa con, te yadi danado. ဒီနေ့ညတပါးသဖြင့်ခန္ဓာကိုယ်ရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုံပြုဂါတိကျူဖတ်ဆိုအပ်တော်ဝန္ဒနာပနာမအာတိတဂါထာကိုယေစုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောဂဘဂောတိဟိဘိယပမိယံကာလံကရုဏောတိတုကရာတိ ခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတ္တာယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီပါလိုလာတောင်းတကုန်ဘုံခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖျားသည်ကပ္ပကောတိဟိပိဂရေကပါအေးအတွက်သင်္ချာတို့ဖြင့်တော်လေ အဘေမယံရည်တွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတုကရဏိယောစာအသက်ချင်းလက်အင်းကမေတ္တာကြီးမှသမိတာနှင့်သထာဇနီဆွေညင်းကြီးဟု ကျတိထဝေငါသည်အစုအလုံးခဲရင်တော်မူတော်ကိုကရုဏတော်ဖျားဖြစ်ရန်ဤတန်ကျိုးကုန်အားထုတ်တော်မူရသည်ဖြစ်ပြီခေရံလက်ချင်းမြေလုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပင်မညင်းတို့ကတော်ဘဝတဏ္ဍံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတ္တတတဝါများယင်ဝေတားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသော တဏ္ဍနာတတဝိနည်းယမြာစွာတတဝါဤချမ်းသာစီပါလိုလာတောင်းတကုန်ဘုံခါသဖြင့်နာထမြညာထုရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြောင်းမံကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စမဲ့သည်ဖြစ်ပါစေတည်း လောကသားတို့အတွက်ရဘုရားကြီးချိုးပန်းချက်အပိုင်း54ခွန်မြတ်စွာဘုရားသခင်ကိုရောမြတ်ဟာလောကသားတွေကိုကြိုးရှိရာရှိချောင်းမင်္ဂလနဲ့လမ်းကြောင်းကိုထုတ်ဖို့ဟောကြားဖို့အတွက်ဒီပင်ကရာမြတ်စွာဘုရားရဲ့ထံတော်မောက်မှာပြရိတ်တော်ခံခဲ့တဲ့အချိန်ကစပြီး ပါရမီဖြည့်စည်ခြင်းဖြင့်လောကရဲ့လောကသားတွေရဲ့အတွက်ကောင်းကျိုးချမ်းသာတွေရအောင်ကြိုးပမ်းဆောင်ရွက်ခဲ့တာဖရာဖြစ်လာတဲ့နောက်မှာလည်းပဲမိမိရဲ့မူရင်းရည်ရွယ်ချက်ဖြစ်တဲ့လောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်တွေဟာတတ်တော်80ထိအောင်ဆောင်ရွက်တော်မှာဖြစ်တယ်အဲဒီလိုတတ်တော်80ထိအောင်ဆောင်ရွက်မဲ့ ရဘုရားရဲ့အကျိုးပန်းချက်တွေလွယ်လွယ်ကူကူနဲ့ပြီးတာကြီးပဲမဟုတ်ဘူးအခက်အခဲတွေများများစွာနဲ့တွေ့ကြုံရတယ်။စံကျင်မဲ့လုံးတဲ့ပုဂ္ဂိုလ်တွေလည်းများများစွာတွေ့ကြုံရတယ်။အဟံတာတွေစံကျင်မဲ့တွေရန်လုံးတဲ့ပုဂ္ဂိုလ်တွေအခက်အခဲတွေကိုဖြတ်ကျော်ပြီးတော့မြတ်စွာဘုရားဟာအစွမ်းတစ်ခုကိုအသုံးပြုပြီးတော့နှိမ်နင်းသွားတာမဟုတ်ဘူး။သီခံခြင်း၊ခွင့်လွှတ်ခြင်း အဲ့ဒီတရားရဲ့အကျိုးစီးပွားကိုဆောင်ရွက်ပေးခြင်းဖြစ်တာလေမြတ်စွာဘုရားအောင်မြင်မှုကိုယူသွားတာဖြစ်တယ်ပေါ့အလုံးသိကြတဲ့အတိုင်းလောကလူသားတွေရဲ့အနိုင်ယူမှုဟာမြတ်စွာဘုရားရဲ့လောကသားတွေအတွက်အကျိုးရှိအောင်ဆောင်ရွက်ပြီးအနိုင်ယူခြင်းနဲ့လုံးဝကွာခြားတယ်လောကသားတွေကအနိုင်ယူတယ်ဆိုတာ
ဆွမ်းမှုကြီးဆိုးပြီးတော့အနိုင်ယူကြတာဖြစ်တယ်။ရသော်ဗျာကတိခဏ်ခြင်းခွင့်လို့ခြင်းဖြစ်အနိုင်ယူတာ။ဒါကြောင့်မလို့ကြည့်နေ။ဓမ္မပါရပါဠိတော်မှာရသော်ဗျာရဲ့စိတ်နေသဘောထားဟာဘလောက်ထင်မှတ်ထင်ရှားတယ်လို့ဆိုလို့ရှင်အနိုင်ယူဖို့ယူနည်းနဲ့ပြောရင်အာကောရိနာစိတ်နေကောတယ်။ဒေါသထွက်နေတဲ့ပုဂ္ဂိုလ်တယောက်သို့မဟုတ်အမြဲဒေါသကို ဒေါသကင်းစင်မေတ္တာတက်ဝင်ခြင်းသီခဏ်ခြင်းခွင့်လွှတ်ခြင်းဖြင့်သာအနိုင်ယူရမယ်လို့ဒီလိုဆိုထားတာမဟုတ်လား။အေးဘုန်းကြီးတို့လောကသားတွေကတော့အနိုင်ယူခြင်းကြတာဟာတစ်ဖက်သားကိုချင်းချောက်ပြီးတော့လွှမ်းမိုးကြီးဆိုပြီးအနိုင်ယူကြတာများတယ်လေ။မြတ်စွာဘုရားကအဲ့ဒီလိုနဲ့တစ်ဖက်သားကိုအနိုင်ယူတာမဟုတ်ဘူး။အာကောရိနာစီနေကောတာအတ္တာဒုံတာဒုနာစီနေ လောကမှာကောင်းတဲ့လူနဲ့မကောင်းတဲ့လူဆိုတော့မကောင်းတဲ့လူကများတယ်။မကောင်းဘူးဆိုတာဘာမကောင်းတာတော့စိတ်နေစိတ်ထားမကောင်းဘူး။စိတ်သဘောမကောင်းဘူး။သဘောထားမကောင်းဘူး။အပြောဆိုမကောင်းဘူး။အလုပ်မကောင်းဘူး။ဟောမကောင်းမှုတွေများကြီးပဲ။မကောင်းတာတွေကစိတ်သဘောထားကစပြီးတော့စိတ်နေစိတ်ထားညံ့တယ်မကောင်းဘူး။စိတ်နေစိတ်ထားညံ့နေတဲ့အတွက်ကြောင့်အပြောဆိုရလဲမကောင်းဘူး။ညံ့တယ်။ အပြောဆိုမကောင်းသည့်အတွက်ကြောင့်လှုပ်ပိုင်ကွယ်မောင်ကလည်းပဲမကောင်းဘူး။အဲ့ဒီမကောင်းမှုဆိုတဲ့အရေးချင်းနေမကောင်းတဲ့လူတွေအားလုံးကိုမြတ်စွာဘုရားသူတို့ရဲ့မကောင်းတဲ့အရေးချင်းနေပျောက်ကင်းသွားအောင်ကိုကကောင်းပြခြင်းဖြင့်အနိုင်ယူတာပဲဖြစ်တယ်။ဆိုလိုတာကမကောင်းတဲ့လူကိုအနိုင်ယူတာဟာဒီပုဂ္ဂိုလ်ကိုရှင်းပြတဲ့နည်းနဲ့အနိုင်ယူတာမဟုတ်ဘူး။မကောင်းတဲ့လူကိုကောင်းအောင်လှုပ်ပ
Sen yang dah bapak ye, nengah nengah malu deh ni. Poverty alleviation sura project aku si. Poverty alleviation sura bapak orang tu so. Sen yang mesti mu bapak ye project. Nengah mah, ku nengah mah sen yang lu mesti ah, coba atau jah. Eren lu coba atau dek kama, peni ne coba atau dale. Coba atau musra, mewu sih deh mo. Senada papa on, coba atau deh sura. Senada re kumpan bi tahunnya teram hafu. Balau ale, senada re gu chenna la on lo bira. Senada papa on, sahaja mesir deh lu sahaja si on, no? Wujud mesir deh lu, wujud si on. Nizam mesir deh bukuri, nizam si la. Dilu. Masa biru, senyata bapak yang ini. Lokan bersihkan diri, lokan syawai biru, lokan yang lari. Lokan yang lari itu saja, syawai ini di pisang tu saja. Dilo luam. Tapi melurai ma, dilo lulu yang terlalu surai kan. Lu surai luga le, lo jinyo deli. No? Lu surai, perlu jinyo don solusi. Cangsa lu yang cangsa cene, cengsi de pon luri ma. Eh, jangan lu, cawan langsir lu melayu sebenar ni. Lurai ha, lalu ya me, yang ada, ada jauh kanzan ni ya me. Jeda kure bukuri ya, jeda kulo sih, jauh ni nebel ya. Lalu jauh sana bukuri ya, bobi lo jauh ya le sura, langsir ni siapa bapak yang on lu di nampu. Jama le siapa bapak yang dulu dulu sulu ya, no? Ero durian china orang lobi lu, yang naik dalam lu semua, yang naik muda, yang naik muda, tu tu, bawa mah, terus mian simpi doang orang lobi lu semua di projek ha, awam yang lu biar mah, durian ha, sahun ni, sahaja si doang me, wujud si doang me, ni si si doang me, macam mana ye, sekurang kurangnya si doang me solusi, dah. Poverty alleviation sura di projek ha, amye nello esuam. Toto, daku tadi thabo yaga. Kamya deh lansen daku cuma thado lewe. Eri kamya deh lansen gu malai lu senye ni raga. Projek ye piadanala tu ye piadanala. Kowe malau senye piadanala apa sih depo? Ubu mame iya orang ni ejiha.
Nyamabi ale te bangani video si sen lara. Pinere wendadi tia, yavri midi, ya. Nyamalumuri duetete. A queen ye can jamaga pandi video beatare, mi jauni. Didi dama si jare, hovagandi vagama si jare, bunguri duet. Sawani ebizo mood, yavri gandi video. So, begin, we got to eat a little bit of job. Every me, Every every meji and nissen nissen, every every meji and my yin did the Ludo Machibula. Era go chibido, every meji and Ludo, Juma Bulu, Biolo Chibabna. Mapsipu, Era Badu, Bielen, Lusui. Messenger Nepogo. No? Yemakuda Perna, Yeresin Nepogo, Domo, Messimajan Loda Pogo, yet Vietnam sent every meemha, Jimshibu. And I do way. Don't look at two damn yes of Yaha, look at that, he dread, you be. Come here, then, Lenzin, the good chat had no living. Yes of Yaha was a guy who Nam Tamu. Pia was Sanjay Melo de Sulu, Senior Doka Yawdor at Boguria. Pia went to a wizzy jaw, got up to do lay, so he did it up. No? Pia Mapuin, eh? Lloyd, what a guy can go do. Chulumama Hobu. Lohido Varaga Gamma Julumu, Danga Viniga Gan Lemma Julumu. Pinsan and the Ria Gande, a hurricane in the gang with Julum later, Hapia Puena, which jump you be to Julum Yatwa. Era Hapia Puena, Abjilanus of Mohu. Do ye, Pietalim, said. Pia Puena, Chana Duka Yatwa, a Buguri, Miaji, do Babilu, Maya, Lelu solution. Do ye, Kuba, his city, the water, Yonyanu Miata. ဒီလိုပဲတွေ့ရအောင်เนาะအဲ့ဒါမျိုးလိုပဲပေါ်ဒီ Nizia Mazida, Majama Lucian, Siva Muguda Nariga, Soya Abdilam Hofu, Kubaye, Malo de Luya, Jetalim Chitapo, Dilum Yemolura. Era Jamolo Logajima Abitinzia Sodima, Namadi, go go, Pitinzia, Shidala Chiam. Era Yado Hashi, Luria Chuinjeha. Maybe good, I yet change it even, Yaja. No, maybe good, I yet change it. Tajamolo, go go go, say we ban yensura, the yeti, the pioja. That's of Yaha, Loga, that is a juicy as she young point la bido. And now you there come, Haleve, Loga, that is a so accomplished on. No, draw that jide, bogo, draw that maji on, dikandala on, quinola. နှမျောတဲ့ပုဂ္ဂိုလ်တွေကိုဘေးကန်းစွန့်ကြဲခြင်းဖြင့်နှမျောမှုပပျောက်သွားအောင်လုပ်ပေးတယ်။စိနေကတရိယံဌာနေနသစ္စေနာလိကဝါရိနလိညာပြောတတ်တဲ့ပုဂ္ဂိုလ်တွေကိုမှန်မှန်ကန်ကန်ပြောဆိုတတ်လာအောင်တော့မို့မိမိကိုယ်ကမှန်မှန်ကန်ကန်ပြောဆိုခြင်းဖြင့်အနိုင်ယူတယ်ဆိုရင်ရပုဒ္ဒရဲ့အနိုင်ယူနည်းဟာလောကမှာအဆိုးကိုကောင်းဖြစ်အောင်လုပ်ပြီးအနိုင်ယူတဲ့နည်းအဆိုးကို ဖြောင်းပြက်ပြီးတော့လွှမ်းမိုးကြီးဆုပ်ပြီးတော့အနိုင်ယူတဲ့နေမဟုတ်ဘူးဆိုတာကိုဘုရားဘာသာဝင်တွေဟာမှတ်သားပြီးလိုက်နာကြဆရာတခုပေါ့နော်ဟုတ်ပြီညဆောဘုရားဟာလောကဓာတ်ခန္ဓာမဟုတ်ဘူးဓာတ်ခန္ဓာမဟုတ်ဘူးညဆောဘုရားကိုထောလောကလန်လုတ်တဲ့ပုဂ္ဂိုလ်တွေအများကြီးပဲရှိခဲ့ That's why we are holding the young who pay a bugger, nying a day.
Nhưng không nè. Đi lưu biểu này bố cụ đi hả? Nhà gì xí kẻ để thêm mê. Thiên xa này bố cụ đi ông gà rộ. Nhà mà lưu biểu đi gà rộ. Tết xa gà hù, bà bà lưu tí chả rộ. Ở đi tết xa gà gì hả? Thiên xa này bánh gà nàm hả xí. Thế kê rộ, xa bê chăng hả? Dạ biểu mê xuyên. Bởi bà giả gà xô ra mô hậu phú. Tù gà ní khăn đà bó đà lô bê xô rê. Ní khăn đà yê tà tâm y lô tù gà. Bà ta yê tâm hô bù mê yà hù. Bà ta yê tâm hô bù mê yà hù. Ní khăn đà bó đô lô đà xô ra. Ní khăn đà bó đô xô ra. Tù âm y nè tù phê gà. Ní khăn đà nè ní khăn đi. Bà rô bà kì lì tà thông khuê mê xì vù xô bì rô. Yù gà rà bì nè. Bố cụ nợ ưu gà nì mùi khóa là lộ. Tư cụ ní khả nạ bố đô lộ. Ní khả nạ yết ta. Ní khả nạ sở ra ngã mạng kí lê ta thông phê lê mê sĩ vũ lộ. Cô cụ chê nhà rê bố cụ. Ê rô, xa bê chăng ngã yá sổ lô xin nọ. Ê thác gà thá rô yê xin yê mê. Bà lý đô ưu chí lô xin. Tư sạc gò ní khả nạ bố đô lộ vê. Tư lô vê tâu nê. Tư sạc gò prí bà sạc gò lộ mà tâu mà tôi đi ra chào, tôi ha, bà ta ấy đã mà đã u hốt mà hốt, nó đuối giả đã khụp béo béo ra nó, sa bì này đuối giả đã khụp, ấy thằng cái đại ca đó bảy ba giờ cả số đấy, tôi nó xí đấy, tôi đó mua yến chén mà, ní khả nào bao đa lô tôi là đấy, tôi bán lâu nên là lấy lô số, xin ra chỉ lô số, bảy ba số lô số, bảy ba giờ ấy mà lúc qua khóa xong bị bà mẹ nhà mà nề mà, tại vì mẹ tôi nề ra cái bà mẹ nhà mà nề ra mà hổng, về đà li đi về đà li bị mà lấy suy mẹ nà đi gặp chuyện nhà tiền bị để xe nhà đi ông nề nề ra, nó, nhà sao bây giờ nề truy để chết, tại cha mồ tôi cô, đi cái nào bông đa lừa đã xong rồi bà mẹ lừa mà xô vũ bỏ, đã lấy, ô, tới đi tháng gì à, sinh ra gì à thì cúp giáp giáp, nó. Bà vay lưu yê ra đây là xí đấy bố. Ê rô, tu anh ấy thá chi ạ đà hà. Anh ấy không lâu đà đẹp, bà vay bà ta huyền hô bù mì yà vũ lụ. Tô tô, bên nhà trạc, mà nà chi. Tu cô tự tế bì rô, trăn là đề lưu yú xá đề bố cụ trú đèo đó, hô lệ mê. Tu mà mê mê yá yá, ạ yú hà rà yá lưu bà mạ tế bì rô. Nhiên là khổ nạn tới biểu nạn mà siêu. Tô tô tu mì gà hòa ra ngài à, tu phì gà hòa ra ngài à, hòa ra đất thông tất đề lưu đó. Sù rồi bỏ nó. Đi tế sạc gà tộc, nà tấu xì rồi thề mê. Sù lá tế sạc gà tộc nè, mà hà tế sạc gà tộc cù. Chí lại mê xuyên. Tư gù bây bà sạc gò lù mà biểu vù. Nì gà nà bông đô lù nè biểu thà rè. Đà ngà mà ta xì à lì tà khu biểu bà. Nhà mà bì mà rò. Thì xin át hạp bác thân đi rồi, phô đô vệ nô hà nê bí rồi. Tư sạc gà bà bà chí gô chút đê lô, thì lô vệ yê chá rà bó nó. Thả lê bê, bà bà sô rè, à tông xì lô, xì rè tù bó bè phê lê bê. Mù rà chán gô chì mè sô nô, ế rè lô sô rà mò hò phú bó. Kà mì, tù hà, nhá sò bè gô sàn chân nè thè mè, thiên xà rè lù đèo tà khu bè khè. Nhà sao bây giờ về đà li bi thì mahavana luôn rồi đấy, tức đó gì đấy mà, gì đấy, kudagara ta là rồi đấy, cháu mà, thế nên đâu nề đấy, chạy bộ, ở đây chạy mà, bé khi bé chạy lâu đâu luôn, biểu mày rồi, khám ăn biểu gì hết rồi, nhà sao bây giờ tức đó, con nó sẽ nên nên nào bài luôn, thì được biểu được rồi. Tức sẽ gắn này đuôi đấy chẳng hạn, ngay về đấy chẳng hồ phú miếu sọ bia tất đồ khôn sẽ cho bì. Tất đồ khôn sẽ nâng nịt nào bái mà, tức sẽ gặp ra bái này đuôi đấy. Tức sẽ gặp gì này đuôi đấy bỏ đi. Ê đó, phải lưu đuôi đấy không được sửa đó. Tức là lấy, mê nà rì gụ bia nhà tiền bì nì đấy xa. Đại mê mà nà đá chi đấy. Tức bia nhà gụ, em đã mang tâm bồ tát bi rồi, tu miếng gu, nay nay sẽ sẽ biểu đạt được, sẽ đạt được ubi lệ. Tuy nhiên đó tu, với ta đi bi bao nhiêu mà,
ပစ္စဝကိငါဦးထဲမှာအငယ်ဆုံးဖြစ်တဲ့ရှင်အတ္တစီမထေရမနေ့ဆုံးကဝင်ဖို့ဆိုပြီးတော့ဝေဒာလီပြည့်ပဲကြွားလာကြွားတဲ့အခါတော့သူနဲ့ပတ်ပင်မှတွေ့ပတ်ပင်မှတွေ့တော့သူကဘုရားကိုကြည်ညိုတဲ့ပုဂ္ဂိုလ်မဟုတ်ဘူးမဟုတ်တဲ့အတွက်ကြောင့်ရှင်အတ္တစီနဲ့တွေ့ရောထုံတန်းဆင်လာပေါ့ပြောပြီးတော့ သူတိကျနာသူမေးတယ်ရှင်အတ္တစီကိုသူကမေးတာဗာမေးတော့ဆိုလို့ရဟန်းဂေါတမကတပည့်တာဝကတွေကိုဘယ်လိုဆုံးမတာတော့เนาะဘယ်တိုင်းတာနဲ့ဆုံးမတာလဲဘယ်လိုဆုံးမလို့ရှိလဲဆိုဒီမေးခွန်းမျိုးကိုသူကစမေးတယ် အဲ့တော့သစ္စကဆိုတာရဲ့တယုတ်ကိုအဲ့ဒီသစ္စကဇူလန်းသစ္စကတုံမှာဘယ်လိုအဓိပ္ပာယ်ဖော်ထားတော့လို့ဆိုတော့သစ္စကဆိုတဲ့ဒီနိဂန္ဓပုဒ္ဒဟာနိဂန္ဓရဲ့တာဟာတာတပည့်ဟာဘတ်တဝါဒကောတဲ့အငင်းခုန်တန်တဲ့လူတယောက်ဖြစ်တယ်အလွန်ငင်းတယ် သူ့ကိုနိုင်အောင်စကားမပြောနိုင်ဘူးစကားအရာမှာသူကအခြေတင်ပြောတဲ့နေရာမှာအလွန်အစွမ်းထက်တယ်ပေါ့အငင်းခုန်ပြောတဲ့နေရာမှာဘတ်တော်ဝါဒကအလွန်ကိုအငင်းတန်တဲ့လူတယောက်ဖြစ်တယ်ပန္တိတဝါဒသူဟာသူ့ကိုယ်သူတကယ်ပညာရှိကြီးလို့ဆိုပြီးတော့ထုတ်ဖို့ပြောတဲ့ပုံကိုဖြစ်တယ်လူအများစုကတော့တာထုတံမတော်ဘဟုစနတလူအများစုကသူ့ကိုအတိမတ်ပြုတ်ထားတာတော့ သူဟာတကယ်သူတော်ကောင်းကြီးလို့ဒီလိုအသိမှတ်ပြုထားတယ်ပေါ့နော်သူတော်ကောင်းကြီးလို့အသိမှတ်ပြုထားတာဒါသူအဲ့ဒီစကားကြည့်မယ်ဆိုရင်တော့သူ့ကိုဘာသာရေးသမားလို့ပြောချင်လဲပြောလို့ရမှာပေါ့ဘာလို့လို့ဆိုရင်ဘာသာရေးဆိုဒီမှာဒီပုရဏကတ္တဝါတို့မက္ခလိဂေါတလာတို့အဇိတကေတကမလာတို့ပကုရကိစ္ဆာယနာတို့ကိုလည်းအကုန်လုံး သာဓုတမတော်သာဓုလို့သူတော်ကောင်းလို့အတိမတ်ပြုကြတာပဲလူတွေကအဲ့ဒီသာဓုဆိုတဲ့စကားကလာပြီးခုခေတ်သာဓုဖြစ်နေတာလေဒါပေမဲ့သာဓုကြတော့ဓာတွေးနဲ့ရေးတယ်ဒီသာဓုကဓာအောက်ချိုက်နဲ့ရေးတဲ့သာဓုအတိတ်ပဲကတော့သူတော်ကောင်းပဲအိန္ဒိယနိုင်ငံသွားရင်သာဓုကြီးသာဓုကြီးဆိုတာအဲ့တော့မိုးစိတ်မွေးပလက်ဖြစ်နေเนาะ ညညပေးပေးဟိန္ဒူဘုန်းကြီးကြီးတွေကိုသာဓုခေါ်တာပဲတီဟိုနိုင်ငံရောက်တဲ့အခါကျတော့ဘုန်းကြီးတို့လည်းသာဓုခေါ်ခံရတာသာဓုတဲ့ဘာဖြစ်လို့လို့ဆိုတော့သာဓုဆိုတာသူတော်ကောင်းလို့ဆိုတဲ့အဓိပ္ပာယ်နဲ့ခေါ်တာနော်အဲ့ဒီအဓိပ္ပာယ်နဲ့ခေါ်တာအဲ့တော့နိဂန္ဓသစ္စကကြီးကိုအများသိနေတာဘတ်တဝါဒကအငင်းတန်တယ် ပန္တိတဝါဒသူကသူပညာရှိကြီးလို့ပြောဆိုတတ်တယ်။သာဓုတံမတော်အများကသူကိုသာဓုလို့အသိမှတ်ပြုထားတယ်လို့ဟောဒီလိုဆိုတာပေါ့နော်။သူကပိဋကတ်ထဲမှာဘာတွေကြွားလေးရှိတယ်ဆိုလို့ရှိရင်သာသင်ရင်းပါရင်းနေမှာပေါ့။ဝေဒာလိပြည်မှာလေးဆွေမင်းတွေကိုပညာသင်ပေးနေရတာဆိုတော့သူပိဋကတ်ရှိတယ်။တန္တာကရမှာ တွေ့တဲ့ဆုံးတဲ့အခါတိုင်းမှာသူကဘာပြောတော့ဆိုနာဟန္တံပတ္တမိသမဏဝါပြေမဏဝါတံဂေခဏိကနာစရိယအပိရဟန္တံသမန္တမုဒ္ဒံပဋိသနာမနသူပြောချင်တဲ့စကားကဘာတော့ဆိုသူကနေပြီးတော့ပြောဆိုလိုက်တဲ့ဆွဆွဲပြောဆိုလိုက်ပြီးစကားအရာမှာသူကနေဆွဲချက်တင်ပြီးတော့ ပြောလိုက်တယ်ရှင်ပြန်ပြီးတော့တူပြောလိုက်တဲ့အခါမှာတဲ့သူ့ကိုပြန်ပြီးတော့မပြောနိုင်တဲ့နိုင်အောင်ပြောနိုင်မဲ့သမဏပြမဏနောက်ဆုံးမှာသူတို့ကိုသူတို့ဖျားလို့ကျင်ညာတဲ့ပုဂ္ဂိုလ်တွေအပါဝင်တဲ့သူ့ကိုတူးပြန်ပြောနိုင်တဲ့ပုဂ္ဂိုလ်လောကမှာမရှိဘူးလို့သူတို့ပြောအဲ့လောက်ထိအောင်သူကပြောတာနော်အဲ့လိုပုဂ္ဂိုလ်မျိုးသူမတွေ့ရဘူးတဲ့အပိရဟန္တံသမန္တံသမ္မာသမ္ဗုဒ္ဓံပ
พญาหลุโกกูวงคันทาได้ปกกูนี่อปาวินอายุวาระเยี้ยเนี่ยปัดเสร็จล่ะรู้สิตูก็ไก่พี่รอลุ้ไล่ตาเนี่ยไม่ต้องลุ้ได้ปกกูสอลกมาไม่ศีวเลยตูเปล่าไล่รู้สิยายถั่วตัวเลยมั้ยรู้ทุกๆสุรเลยเออตูเนี่ยရှင်ใหญ่เปล่าไหนเนี่ยปกกูเดียวมาไม่ศีวนอกซ้อมมาตูก็บลาวที่อย่างเปล่าล่ะรู้อนีนาศีได้ทิพย์นี้ละญูโทมีฮอดิทิพย์นี้ตอมมาตูก็อเป็ดติเปล่าสุรเลย ตะเป็นนี้ตองเย็นตัวไหนเนี่ยรู้สึกอ่ะตะแกหลูตัวเอ้อแล้วทีอ่ะตุกุตุอ่ะอเปาะจี้เลยพ่อถ้าหมดพัดตะวาระก็ตึกอเปาะจี้อเปาะจี้เลยพ่อเอ้อหลูเปาะทาไปคนละเสอันตสีเนี่ยตุ้ยได้ไอ้คาจ้ะแล้วยางกรมะนำแม่จี้ละเลยบาดิฮ้อเลยตะบี้ฤดูก็รู้ซ้อมมาเลยเมยได้คาอเมชีတော့ ရှင်အတ္တဇိကအဖြစ်ပေးတယ်ရှင်အတ္တဇိဆိုတာပင်စဝကိ၅ပါးတဲ့အငယ်ဆုံးယဟန္တာပဲအဲ့တော့အငယ်ဆုံးယဟန္တာဆိုရင်စဉ်းစားကြည့်လေရှင်အတ္တဇိအသက်ဟာမြတ်စွာဘုရားရဲ့ကြီးတယ်ဆိုရင်အသက်80ကျော်80ကျော်ကြီးနေပါပဲအဲ့ဒီအချိန်မှာသစ္စကနဲ့တွေ့တဲ့အချိန်မှာ80ကျော်အဖိုးကြီးဖြစ်နေပြီဆရာတော်အိုးအိုးကြီးဖြစ်နေပြီပေါ့အဲ့ဒီအချိန်မှာ ရှင်အတ္တဇိကသဘေလေးပိုက်ပြီးဆုံးကလာတဲ့အခါသူကမေးတယ်ရဟန်းတော်မှာတပည့်တွေကိုဘယ်လိုဆုံးမလို့ဆိုရှင်အတ္တဇိကပြောတယ်မြတ်စွာဘုရားအမြဲဆုံးမတာကတော့ဘာလို့ရူပံအနိစ္စဝေဒနာအနိစ္စတင်ညာအနိစ္စသင်္ခါရအနိစ္စဝိညာဏအနိစ္စအေးခန္ဓာ၅ပါးဆိုတာမမြဲဘူးသဗ္ဗေသင်္ခါရအနိစ္စသင်္ခါရတရားမှန်သမျှမမြဲဘူး รูปันอนัตตาเวทนาอนัตตาติญญาอนัตตาติงขารานัตตาวิญญาณอนัตตาตัพพิธรรมอนัตตาธรรมมันเนี่ยอัตตะหมอบผู้อนัตตาลูกอเหมอาภิญญัสสะพยาหาตะบี้ตาวกะฤดูตบอปอกน้าแลอ๋อตาฤหามะเมเรอะยาฤดาผิดเดโกมะป่ายเนโกสิทธิ์ใต้จะมะผิดเดอะยาฤดาผิดเดดีโลฮ้อบาเดลูก ရှင်အတ္တဇီကပြောတဲ့အခါကျတော့သူကဘာပြောတော့ဆိုတော့အဲ့ဒီအတန်လေးလေကြားလိုက်ရောဘာပြောတော့ဆိုတော့အမလီတဲ့နော်ဒုတ်တုတံဝတ္တဘောအတ္တစီအတ္တမအရှင်အတ္တစီရဲ့တဲ့မကောင်းတဲ့အတန်လေးကြားလိုက်ရတာပေါ့နော်မင်္ဂလာမရှိလိုက်တာ ရှင်ဘုရားစီကကြားလိုက်တဲ့စကားမင်္ဂလာမရှိလိုက်တာဘယ်နဲ့ယုတ်ကိုအနတ္တလို့ပြောရမလဲဝေဒနာကိုအနတ္တလို့ပြောတင်ညာကိုအနတ္တလို့သင်္ခါရဝိညာဏတို့အနတ္တအနိစ္စအနတ္တဒီမှာဒုက္ခကိုထည့်မပြောခဲ့ဘူးအနိစ္စနဲ့အနတ္တကိုပဲပြောတယ်သဗ္ဗေသင်္ခါရအနိစ္စလို့ရဟန်းတော်မှဒီလိုဟောသလားနော်မကြားချင်တာတွေကြားနေရပါပြီမင်္ဂလာမရှိလိုက်တာ သူပြောပုံကနော်မင်္ဂလာမရှိလိုက်တာတဲ့ရေမယံအေဝံဝါဒိသမဏံဂေါရမအတ္တမယဟန်ဂေါရမပြောတဲ့ဒီစကားကြားရလိုက်တာဖြင့်မကောင်းတဲ့ရင်ကြားရတာပဲတဲ့အေးတနေ့တစ်ချိန်ကျတော့ဒီလိုမှားယွင်းနေတဲ့အယူဝါဒဆိုအမြင်ဆိုရှိနေတဲ့ယဟန်ဂေါရမဒီအမြင်တွေလွတ်တော်အောင်သူရှင်းပြသေးတာပေါ့တဲ့နော်အဲ့ဒါလို့တောင်ဆိုတာသူက တနေ့ကျတော့ရှင်းပြမယ်ဆိုပြီးတော့ရှင်အတ္တစီနဲ့တွေ့ပြီသူအဲ့ဒါလိုစကားနဲ့ရလာရောဘယ်သွားတော့ဆိုဝိသာလီမျိုးတယ်ပြန်သွားတယ်ပြန်သွားပြီးတော့တန္တာဂရမလက်ဆွေတွေဟာစုပေါင်းပြီးတော့အစည်းအဝေးထိုင်နေကြတယ်အဲ့ဒီလိုအစည်းအဝေးထိုင်နေတော့သူကဆရာကြီးလေဝင်သွားတာနဲ့သူဝင်သွားတာနဲ့အားလုံးလက်ဆွေတွေဟာအယုသိပေးသူဝင်သွားဝင်သွားပြီးတော့သူကဘာလုပ်တော့ လေးဆွေမင်းသားတို့လေးဆွေပြိဿတ်တို့နားထောင်ကြငါဒီနေ့ရဟန်းတော်မှာနဲ့စကားစစ်ထိုးမယ်ခင်ဗျတို့အကုန်ထွက်ကြထွက်ကြငါနဲ့တူလိုက်ခဲ့ကြဆိုပြိဿတ်ဘာခေါ်သွားတာနော်သူကဆရာကြီးဆိုတော့သူ့နောက်လိုက်ကြတာပေါ့ဒီကနေ့နေ့လယ်ခင်းကရဟန်းတော်မှာစီသွားမယ်ရဟန်းတော်မှာဒီလိုအယူဝါဒရှိတယ်ဆိုတာငါဒီတိုင်းထားလို့မဖြစ်ဘူး မကောင်းတဲ့အယူဝါဒကြီးကပြောက်အောင်တော့ငါသူ့ကိုချေချွတ်ရမှာပဲ
Miru alo laija laija lo. Traja traja. So we do. At a loud in Pioyu Macau. Tua. A poor lem yai biore. Pata warasa. Saka lom yara. Tua. No. A jualunga let hola dira. Bello jualun told don't say. A muishi de sitigong. Muya kain bido yan like the runga. Yang gorma. Wada sore niya. Kain bido do. Yan bia mebo. Miru laiji jabo. Sihan gorma nameji and ganedu in kanai mala. เจ้าลงนี่ทุบพี่รอเลยสุยเมนาไปได้ฉันยังพี่รอยศวิยาตรินตรงเนี่ยที่มหาวนะกุฏากระตาลาจองไปกูอุติพี่รอถั่วตัวไอ้เฉยมาเลยเว้ยฉันดอเรียซ้นซาปีได้คํามาไอ้เฉยอ๋องรู้สุพี่รอเส้นญาณช่องนี่จ้ะ กรรมฐานอัธุจาเรนะลงตื้นญาเรนี่แหละสู่อาสาพี่รอแล่ไล่มั้ยสู่ไอ้เปี่ยวตัวจักมาอ๋อเอ้อเจ้ามุโลเอ้อนี่โลไม่เฉยอ๋องรู้สู่พี่รอไอ้เฉยมาซ้นซาพี่เรนำมาเส้นญาณช่องจักจำมาเยอีด้วยแหละก้าวหมู่ญาเรเอ้อเนาะเอ้อนี่โลเส้นญาณช่องพี่รอณีจ้ะรอตูเจ้าเนี่ยဝင်ตัวได้เฉยมาเส้นญาณช่องนี่เรกูรอดิโอเมไล่ดิบ่ ยังกอรมาเนี่ยด้วยเจเนยังกอรมาไปมาแล้วเลยสอยานี่ก็ตู้หมู่ยาติเดตู้จ้องแลติเดบ่อลนสกามยาเดอลนอัญญ์ตันเนี่ยติสกาจียောက်ล่ะพี่ถ้าไปแม้ญัสสอพยาก็รอดีโลลูซาฤมันหมู่บ่ผู้พยาเนี่ยด้วยเลยสิติเลยบ่สอพี่รอญ่นเนี่ยฮอดิมหาวนะตอตะเนียมา တပင်အောင်မှာမြတ်စွာဘုရားသတင်းသုံးနေပါတယ်လို့လှမ်းပြီးတော့အဝေးကနေပြီးတော့ဟောဒီလမ်းကြောင်းတိုင်သွားလို့ဆိုညွှန်လိုက်တာသူသွားရဟိုရောက်တဲ့အခါကျတော့မြတ်စွာဘုရားနဲ့တွေ့တယ်နော်တွေ့တဲ့အချိန်မှာတော့ထုံတန်းစင်လာပေါ့လေမြတ်စွာဘုရားကလည်းမင်းကြီးမင်းသားဆက်မြင့်နေလာတာဆိုတော့မယုံမသိမလေးစားတော့မလုပ်ရဲဘူးပေါ့အဲ့ဒီအချိန်မှာ ညဆော့ဖျားကခေါ်ရမအနှွဲသူကအဲ့ခိဝေဒနာအနှွဲအနှွဲတွေကနေပြီးတော့ညဆော့ဖျားကိုဒီရင်ကျေးလိမ်မာစွာဖျားကိုနှုတ်ဆက်တယ်ဒါကတော့လူတွေရဲ့ဒီရင်ကျေးမှုအနေတစ်ခုနဲ့ကျမကြီးကောင်းလားနေလို့ထိုင်လို့ကောင်းလားခွန်အားရှိရဲ့လားဆိုတဲ့မေးခွန်းတွေနဲ့ ဒီမေခွန်းนี่မေးစကားစမိပြောပြီးတဲ့အခါမှာပရိသတ်နဲ့ရသော်ဗျာနာမှာထိုင်ပြီးစကားပြောတယ်အဲ့လိုထွေရလေးပါးစကားလေးအနည်းငယ်ပြောပြီးတဲ့အခါမှာသူဇာလန်းကိုသူကစအားလုံးလေရင်ကျေးတဲ့လူတွေကခွင့်မတောင်းဝဲနဲ့မေးခွန်းဆိုမမေးရဘူးခွင့်တောင်းရတယ်ဒါပေမဲ့သူကလည်းရင်ကျေးသူတယောက်အပီပီနဲ့ပုစေယဟံဗန္တိဘဂဝန္တာ ပုစေယဟံဗကံဘုံတံဂောရမကိဉ္စိတေတံတသိဘုံဂောရမဩကတံကရိယာတဲ့အရှင်ဂောရမခွင့်ပြုမယ်ဆိုလို့ရှိရင်တဲ့တခုမေးခြင်းနဲ့နော်သူစားလိုက်ပုံတခုမေးခြင်းပါတယ်တဲ့အရှင်ဂောရမခွင့်ပြုမယ်ဆိုရင်မေးပြရစေတဲ့ဖြေမယ်လို့အရှင်ဂောရမခွင့်ပေးမယ်ဆိုရင် ဖြစ်ဆိုခြင်းအခွင့်တစ်ခုပေးမယ်ဆိုရင်သူမေးပြရသေးတယ်။နော်ပညာတဝေယကရဏာယတပည့်တော်မေးတယ်မေးခွန်းကိုဖြေပေးမယ်ဆိုတဲ့အခွင့်တစ်ခုအရှင်ဘုရားတပည့်တော်ကိုခွင့်ပြုတယ်ဆိုရင်မေးခြင်းပါတယ်။ဆိုတော့မြတ်စွာဘုရားကတင်းနေမဲ့သူပြောတာပု္ပ္ပဆအခိဝေဒနာယထာကင်ခတိသူရဲ့အနွယ်နာမည်ကအခိဝေဒနာ သူ့ကိုသစ္စကလို့မခေါ်ဘူးအကိဝေဒနာလို့ခေါ်လိုက်တယ်ဒါကသူတို့ရဲ့ယဉ်ကျေးမှုပဲမြတ်စွာဘုရားကိုတိတ်တထလို့ပဲတော့မှမခေါ်ကြဘူးဘယ်လိုခေါ်တော့ခေါ်ဓမ္မလို့ပဲခေါ်တယ်ခေါ်ဓမ္မဆိုတာအနွယ်ရဲ့နာမည်လေသူတူတူတဲ့ခေါ်ဓမ္မမဟုတ်ဘူးသုတ္တရဏမင်းကြီးကလည်းခေါ်ဓမ္မပဲရှင်အနန္ဒကလည်းခေါ်ဓမ္မရှင်အနန္ဒတို့လည်းခေါ်ဓမ္မအကုန်လုံးခေါ်ဓမ္မတွေကြီးပဲအန
မယုံအိန္ဒိယနိုင်ငံသွားတဲ့အခါကျတော့ဘုရားကရဗမာဖုန်းကြီးကြောင်းရှင်မြန်တဲ့ချင်းဆိုင်မှာဖွင့်ထားတယ်ထွင်းဆိုင်သွားကြည့်ခေါက်တံရက်စတိုရင့်လို့ရေးထားတယ်ခေါက်တံဆိုတာဂေါရမဘုရားနော်ဂေါရမစားတော့ဆိုင်နဲ့အဲ့ဒီမှာရေးထားဗမာပြည်မှာတော့ဖွင့်ရဲမယ်မထင်ဘူးသူတို့စီမှာတော့ဖွင့်ထားတယ်အဲ့ဒါသူတို့စီမှာဂေါရမလို့မခေါ်ဘူးခေါက်တမလို့ခေါ်တယ်နော်ဗမာပြည်ကတော့ခေါက်ဆိုရ
ော်မဟုတ်တော့ဘူးเนาะအဲ့သူတို့တန်နေဆိုရင်အဲ့ဒီမှာဂေါတမကိုဂေါတမဂေါတံမကိုအတန်ဖြောက်ပြီးတော့အတန်မထွက်ပဲနဲ့ဂေါတံရက်စတောရန့်လို့သူတို့ခေါ်တယ်အဲ့တော့အနှွေနာမည်လို့ဒီလိုမှတ်ထားတာအဲ့တော့မိတဲ့သူကပု္ပ္ပစအက္ခိဝေဒနာယတာကင်ခတိတဲ့မင်းမေ့ချင်တာမေးပါလို့ဟောဒီလိုမေ့ချင်တာမေးလို့ပြောနိုင်တာမြတ်စွာဘုရားပဲပြောနိုင်တယ်ကျန်တဲ့ပုဂ္ဂိုလ်တွေပြောရဘူးဒီလိုရှင်သာရိပုတ္တရာတောင်ဒီလိုမပြောဘူးမြတ်စွာဘုရားကမေ့ချင်တာမေးပါသို့မဟုတ်ကြိုက်တဲ့အချိန်မေးလို့ပြောတာမေးတော့သူကစပြီးတော့မေးတယ်ဘုရားဆရာခွင့်ပြုချက်လဲရရောဗာမေးတော့ဆိုတပည့်တော်ခေါင်းထဲမှာဖျားတယ်တပည့်တော်တို့တော့ပြောမယ်မထင်ပါဘူးเนาะကျွန်တော်ခေါင်းထဲမှာဥပမာလေးတစ်ခုပေါ်လာတယ်တဲ့ခုပြောမလို့ဥပမာလေးတစ်ခုပေါ်လာတယ်အဲပြောပါပြောပါတဲ့ဘုရားဥပမာပြောပါလို့ဆိုလောကမှာတဲ့ဒီသစ်ပင်နေဝါပင်နေအပင်နေအလုံးဟာပြည်ကြီးပေါ်မှာမှီပြီးတော့ပေါက်ချတာရေမြေတောတောင်တွေအလုံးဟာမြေကြီးပေါ်မှာမှီပြီးတော့ပေါက်ပြီးတော့ကြီးပွားနေကြတာတဲ့အဲ့ဒါလိုပဲအင်းအားကိုအသုံးချပြီးလောက်ရတဲ့အလုပ်တွေဟာလည်းမြေကြီးပေါ်ရပ်ပြီးတော့လောက်ကြရတာတဲ့အောက်ကယက်တီယာတစ်ခုရှိမှလောက်လို့ရတယ်ပေါ့အဲ့ဒီဥပမာအတိုင်းပဲတဲ့အဲ့ဒီဥပမာအတိုင်းပဲတရဝါဒီမှာရုပ်ဆိုတာကိုယ်ပိုင်ဖြစ်တယ်ဝေဒနာဆိုတာကိုယ်ပိုင်ဖြစ်တယ်အတ္တဖြစ်တယ်တင်ညာဆိုတာလည်းအတ္တပဲကိုယ်ပိုင်ပဲသင်္ခါရဆိုတာလည်းအတ္တပဲကိုယ်ပိုင်ပဲဝိညာဏဆိုတာလည်းအတ္တပဲခန္ဓာကိုယ်ဆိုတာအလုံးဟာအတ္တ၄ကြီးပဲငါလို့ပြောရမယ်အခြေအနေတွေကြီးပဲအဲ့ဒီယုတ်ဝေဒနာသင်ညာသင်္ခါရဝิญဉ်လို့ဆိုတဲ့ဒီလူရခတ်လူရဘဝကိုဖွဲ့စည်းထားတာဟာကြည့်လိုက်မယ်ဆိုရင်ဒီ၅မျိုးကလွဲရင်ဘာမှမရှိဘူးသူအဲ့ဒါတော့သိတာပဲเนาะယုတ်ဝေဒနာသင်ညာသင်္ခါရဝิญဉာဏလို့ဆိုတဲ့ဒီယုတ်ခန္ဓာရယ်ခံစားချက်ရယ်မှတ်သားချက်ရယ်စိတ်ဆော်အထုတ်ချက်တွေရယ်အတိစိတ်တွေအလုံးစုပေါင်းပြီးတော့ဖွဲ့စည်းထားတာအဲ့ဒါတွေဟာငါတွေပဲအတ္တတွေပဲကိုယ်ပိုင်တွေပဲအဲ့ဒီပေါ်မှာအမိပြုတ်ပြီးတော့ကုသကံအကုသကံဆိုတာလှုပ်ကြရတာလေအလုံးလှုပ်တဲ့အခါမှာမြေကြီးပေါ်ရပ်ပြီးတော့လှုပ်ရတယ်တစ်ပင်ဝပင်တွေဟာလည်းပဲမြေကြီးပေါ်မှီပြီးတော့ရှင်သန်ပေါက်ပွားကြရတယ်အဲ့ဒါလိုပဲကံတရားတွေဟာလည်းပဲရုပ်ဆိုတဲ့အတ္တဝေဒနာသင်ညာသင်္ခါရဝိညာဏလို့ဆိုတဲ့အတ္တအဲ့ဒီအတ္တဘောမှာမှီပြီးတော့မှသာလေကုသကံအဝိသုကံလုပ်ပြီးကုသကံအဝိသုကံရဲ့အကျိုးတွေကိုခံစားကြရတာတဲ့သူပြောပုံကြည့်တာเนาะငါမရှိရင်ဘယ်သူရမှာတုံးတဲ့ဒါတွေဟာငါတွေပဲမဟုတ်လားတဲ့ရုပ်ဝေဒနာတွေဟာငါဟာတွေငါပိုင်တဲ့ဟာတွေပဲသူပြောပုံကကိုယ်ခန္ဓာကိုရှိတဲ့ရုပ်ဟာလေငါပဲဝေဒနာဟာလည်းငါပဲ၊သင်ညာလည်းငါပဲ၊သင်္ခါရလည်းငါပဲ၊ဝိညာဏလည်းငါပဲ။အဲ့ဒီငါဆိုတဲ့ငါပိုင်တဲ့အရာငါသဘောကျဖြစ်နိုင်တဲ့ငါဆိုတဲ့ဒီအရာပေါ်မှာမိတည်ပြီးတော့ကောင်းမှုမကောင်းမှုဆိုတာလည်းလုံးကြတယ်။ကောင်းမှုမကောင်းမှုရဲ့အကျိုးကျေးဇူးကိုလည်းခံစားကြရတယ်။အဲ့ဒါကိုရုပ်ဝေဒနာ၊သင်ညာ၊သင်္ခါရ၊ဝိညာဉ်ကိုအတ္တမဟုတ်ဘူးလို့ပြောတာဟာအလုံးကိုမှားတယ်ပေါ့။သူကဒီလိုပြောကြတာเนาะအဲ့လိုပြောတော့မြတ်စွာဘုရားသူ့ကိုကောက်မေးလိုက်တယ်။ဩမင်းကရုပ်ကို
ငါလိုပြောချင်တာလားတဲ့အတ္တလို့ပြောတာလားတဲ့ရူပံမေအတ္တဝေဒနာမေအတ္တရုပ်ဟာငါပဲဝေဒနာဟာလည်းငါပဲငါလိုကြဖြစ်တဲ့အရာပဲတင်ညာလည်းငါလိုကြဖြစ်တဲ့အရာပဲသင်္ခါရဟာလည်းငါလိုကြဖြစ်တဲ့အရာဝိညာဏဆိုတာလည်းငါလိုကြဖြစ်တာပဲလို့ဒီလိုပြောချင်တာလားလို့ဒီမေကုန်လေးမေးလိုက်တဲ့အခါမှာသူကကြားခွက်ရွှေ့တယ်လို့တကွမှားသွားတယ်နော် ဖះမေးလိုက်တော့မှသူကသူတွန့်သွားတယ်နည်းနည်းတွန့်သွားတဲ့အခါကျလူကကြောက်ရင်ကြောက်ရင်အဖော်ရှာတတ်တယ်လေဖះကမေးလိုက်တာအော်မင်းကအဲ့ဒါလို့ဆိုချင်တာလားရုပ်ဝေဒနာတင်ညာသင်္ခါရတွေဟာငါလို့ငါဟာလို့ငါအလိုချဖြစ်တဲ့အရာတွေလို့ပြောချင်တာလားလို့ဆိုတော့သူကဘာပြောတော့ဆိုရင်ဟုတ်ပါတယ်ရှင်ခေါ်တော့မှကျွန်တော်လည်းပြောပါတယ်ဟောဤပိဋကကြီးကလည်းဒီတိုင်းပြောပါတယ် ပြိတ္တဆွဲထည့်လိုက်ပြီးအဲကြတော့เนาะငယ်ငယ်တုန်းကဖတ်ဘူးတဲ့ပုံဝတ္ထုလေးသွားတတိယပဲသစ္စကလုံးပုံကတော့เนาะလူနှစ်ယောက်ခရီးသွားတဲ့တဲ့လမ်းမှာအဖိုးတန်တဲ့ပစ္စည်းလေးတစ်ခုရတဲ့အခါကျတော့ငါတွေ့တာငါဟာဆိုပြီးတော့တယောက်ကသူများပေးရမှာဆိုငါယင်တွေ့တာငါယင်တွေ့တာဆိုပြီးအဲ့ပစ္စည်းကိုသူယူတယ်เนาะငါတွေ့တာမကြခင်မူပိုင်ရှင်ကပေါ်လာလိုက်လာ ခိုးဘူးနဲ့ဆွဆွဲတဲ့အခါကျတော့အဲ့ကျတော့ပထမတော့အိုင်အိုင်နဲ့ပြောလာတာအဲ့ကျတော့ဝီလို့ဖြစ်လာတယ်နော်နော်အိုင်ဖိုင်းဒေါ့အိုင်ဖိုင်းဒေါ့ကိုလူမပအောင်လို့သူကငါတွေ့တာငါဟာငါတွေ့တာငါဟာငါလည်းပဲဆိုင်တယ်ခိုးလူတယောက်ကငါတို့နှစ်ယောက်တူတူမြင်တာတဲ့ဟာမဆိုင်ဘူးမင်းလည်းမဆိုင်ဘူးငါယင်းမြင်တာအဲ့ဒါလို့သူကငါပိုင်စည်းကျင်တာ ဟိုကပိုင်ရှင်ပေါ်လာပြီးတော့ဆွဲတဲ့အခါကျတော့ဟုတ်တယ်ကျွန်တော်တို့နှစ်ယောက်စလုံးမြင်တာဖြစ်သွားတယ်အဲ့ဒီကျတော့ဟိုလူကပြောတော့မင်းခုနကတည်းကတော့အိုင်အိုင်နဲ့ပြောတယ်အခုမှဝီလာမလုံးနဲ့ပေါ့အခုလည်းပဲသစ္စကငကိုယ်တော်ကသူအိုင်ပြောနေတာအခုဝီဖြစ်သွားပြီသူတင်ဒီလိုယူဆတာမဟုတ်ပါဘူးတဲ့ဟောဒီပိဋကတ်ကြီးကလည်းဒီတိုင်းပဲယုံကြည်ပါတယ်ယူဆပါတယ်သူစိတ်ထဲမှာထင့်သွားပြီ
This is got a duty swam ten. Go what I could be all it. Be that good swam ten, eh? Could I not go beyond or so? Any gentleman do a hobart, eh? To know deal with you, Sashiba. It have him come eat it. To Edima. Yes, I'll be a copy of meter. Come eat it, may I show we are nothing in Yadinkara when you saw that Kanangabaha. My by name, hello, dive shit day, look. Adalu solution, go by napshit. Go by napshit and go low, dive shit day, loosula. Hobby it. Mentilo use hard as we in it. Time eat the bego, ocho de pian de baha. Do also and nanga ha, do sana a die. Panyanelu pano yare, dachin it. Talu yare, dive you are nintochinelu, nintolo yare. Uba ma made it. Godala dango so are it. But they never got around. Magara dango so at it, Zadada begin. Zadada begin, look, you're like the shit. This is a guy named Yasavian, tweet a chain will come on the yard. This is a highly young come on the yard. Any chamber, baby that I'm shiro. Baby that I bear chain machinado, Zadada bear chain, nanded arrozo. Yasavia bring you and the sang in Shinet Lu nanded as the dog condescend the nits or a come on the yard. Tilo yard for. Edo Edima. Magara dying was so at it. As I had a dabby, no? As I had a dabby in ye, do Nangama, do Osuri Nangandrema. Do see in Ginari, do see in Lu Yare, Molare, die to be that a bomb, do Osuri so in, do see in Yendro, see in Lu Yare, Suro. Do I won't collide it? Mavira do won't collide it. Shivya Yara bore it. As I had a dado. But then they got a lot of loo, a creepy in him of your head. Subon ocho de Hori with a little manlaro, with zero manlaro, paying it a wave. Time you go see my ocho languin shide. A loo pure lighter. A loo pure lighter, Chema, two marquet, two jacquet go shoe lighter, mother. Any James, yes of ya, back panga and light dancer.
เออไอ้หลุสมมุติရှင်เนี่ยแม่งขันธ์5ကိုကြီးပေါ်ရောငါယုတ်ဟာဒီလိုဖြစ်စေဒီလိုမဖြစ်စေเนี่ยလို့မင်းစန္ဒအတိုင်းအုပ်ချုပ်လို့ရသလားဟောအဲ့ကြတော့သူချွေးပြန်သွားပြီအဲ့နာလေးမှာချွေးပြန်သွားပြီးကနေပြီးတော့ကြည့်ကုန်ကြပြီအတန်လေးတွေထွက်လာကြပြီခုနလေးကစီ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 ဒီနာသေးစီစီစီသူပြောခဲ့သွားပြီဘာဖြစ်လို့တော့ဆိုသူသဘောပေါက်တယ်သူကဘဝဘဝဖိုင်ပိုင်ကြီး အစားလဲကြီးပုံရတယ်ပညာတွေကြီးလို့အစားကြီးတာပညာတွေကြီးလို့ဆိုပြီးတော့သူကကပတ်ကြီးပတ်ထားလေကပတ်ကြီးပတ်ထားတာတကယ်ကတော့အစားကြီးတာအစားကြီးတာဟိုကလေးတယောက်ကိုဖတ်ကြီးပူးနေတော့မေးကြည့်တယ်ဟဲ့ကောင်မင်းပိုက်ထဲကဘာတွေတုံးလို့ဆိုမုတ်နေတယ်အဲ့ဒါလို့ပြောသလိုပဲ तू စားကြည့်တော့သူ့ပိုက်ထဲကအထမင်းနေပေါ့ဒါပေမဲ့သူကထမင်းလို့မပြောဘူးသူ့ပိုက်ကြီးဟာပညာဉာဏ်နေနဲ့ပေါက်ထွက်မှာဆိုလို့ဒီကပတ်ပတ်ထားရတယ်လို့ပြောတာအဲ့ဒီမှာမြတ်စွာဘုရားကဒီလိုဆိုလို့ရှိရင်နဲ့မင်းရုပ်ပေါ်မင်းဒီလိုရောအုပ်ချုပ်လို့ရလားတဲ့ငါရုပ်ဟာဒီလိုအသွင်သဏ္ဍာန်နဲ့မဖြစ်စေနဲ့ဟိုလိုအသွင်သဏ္ဍာန်ဖြစ်စေလို့ မင်းမင်းရုပ်ပေါ်မှာအမိတ်ဩဇာအာဏာပေးပြီးတော့ကိုယ်ဆန္ဒအတိုင်းဖြစ်အောင်လုပ်လို့ရတာဆိုတော့အဲ့ကြတော့သူမဖြေတော့အကယ်၍သာရတယ်လို့ပြောရင်ဝိုင်းပြီးတော့သူ့ကိုပြောကြတော့မှလေငါတို့လူချောချောလှလှလေးဖြစ်အောင်လုပ်ပါလားဘာလို့ဘိုက်ဘူးနိုင်ငံကြီးဖြစ်နေရတော့လာကြတော့မှလေတစ္ဆေကကြီးကိုဝိုင်းပြီးတော့ပြောကြတော့မှအဲ့ဒါကိုသူသိသွားတော့ကြားခွက်ရွှေ့လိုက်တာမှားသွားတယ်သူဒီတစ်ခွက်ကလော
မင်းခန္ဓာကိုယ်ပေါ်မှာမင်းရုပ်တွေပေါ်မှာဒီလိုဆိုရသလားဝေဒနာသင်ညာသင်္ခါရဝိညာဉ်တွေပေါ်မှာကိုဖြစ်တယ်လို့ဖြစ်တယ်ဆိုရင်အခုလို့ကြီးဆိုးလို့အုပ်ချုပ်လို့ရသလားလို့မေးတော့မဖြေဘူးရသော်ပြမဖြေလို့မရဘူးတဲ့ဒီမေးခွန်းကဖြေရမယ်တဲ့ဒုတိယအကြိမ်ထပ်မေးတယ်မဖြေဘူးမဖြေတော့ရသော်ပြပြောတယ်ငါ၃ကြိမ်မေးလို့မှမဖြေရင်ခေါင်း9စိတ်ကွဲတတ်တယ်နော်တဲ့ชอบทําหมอบูเนาะข้อง9สิกกวยข้อง9สิกกวยเลยสรเอาจัญญพรมาซึ้งซ้ํากวยจริงกวยเห็น9สิกสรมากนันญีผิดไม่ได้หูล่ะคนสรมากนันผิดนี่กวยจริงกวยเห็น6สิกตู4สิกตูดิโลกวยได้น่ะบ่ข้องมาบาเปิโล9สิกจีเว้ยပြောอ่ะตะเลยลูกสรกูကျန်ရင်ပမာရှာပြထားတဲ့ကျန်းရှိတယ်ဘယ်လို9စိတ်ယူတာတော့ခေါင်းမှာအုံနောက်ဆိုလို့ရှိရင်လည်းသူအပိုင်းနေအပိုင်းလေးတွေရှိတယ်သူကအဲ့ဒီအပိုင်းနဲ့ပြောတာလည်းမဟုတ်ဘူးခေါင်းရိုးတွေအဆက်တွေကြီးမယ်ဆိုလို့ရှိရင်9စိတ်မဟုတ်ဘူး3စိတ်တော့ရှိအောင်ရှိနိုင်တယ်เนาะအဲ့ဒီမှာ9စိတ်ကဘယ်လိုဖြစ်တာတော့လို့ဆိုတော့ခေါင်းပိုင်းကိုကြည့်လေးလာကြည့်လိုက်အင်္ဂါရက်တွေဘယ်နှခုရှိတော့မျက်စိရှိတယ်နားရှိတယ်နှာခေါင်းရှိတယ်ရှားရှိတယ်ဗော။အော်မျက်စိကလည်းဘယ်ဘက်မျက်လုံးကတခြားညာဘက်ညာမျက်လုံးကတခြားဒီလိုဖြစ်သွားနိုင်တယ်꿰လိုက်။နားကလည်းဟိုဘက်တခြားဒီဘက်တခြားဖြစ်သွားနိုင်။နှာခေါင်းကလည်းပဲတပေါက်စီဖြစ်သွားနိုင်။ဟောအဲ့ဒီမှာရင်6စိတ်ရပြီလေ။ရှားကတစ်စိတ်ဗော။ခန္ဓာကိုယ်ရဲ့ပါတဲ့အော်ဂန်တွေဟာတစားစီဖြစ်သွားတာကိုဆိုလို့တယ်တဲ့။ဟောဒါကျဉ်းပြမရေးထားတဲ့စာအုပ်ကရှိသေးတယ်နော်။အလို့ဆိုရင်ခုနှစ်စိတ်ဘလို့စိတ်မလဲဆိုရင်စိတ်ဖို့ခက်နေလိမ့်မယ်။ရက်စီကလည်းတပေါက်စီနားကလည်းတပေါက်စီနှာခေါင်းကလည်းတပေါက်စီကျန်တာကရှားဟောခုနှစ်ကိုယ်ခုနှစ်စိတ်စိတ်တာ။အဲ့ဒီလူမြတ်စွာဘုရားကအတိအလင်သူ့ကိုတနာတဲ့အနေနဲ့ပြောတာ။ငါမေးတာကိုမဖြေလို့မရဘူးတဲ့ဖြေရင်တော့ခုနှစ်စိတ်꿰လိုက်မယ်အဲ့ဒီအချိန်လေးမှာသူမျက်စိတွေဘာမြင်လာတော့ဆိုရင်ဝရစိန်လက်နဲ့ကြီးကင်ရင်ပြီးတော့သူ့အပေါ်ကနေပြီးတော့ဘလူးကြီးတစ်ကောင်ရောက်လာပြီးတော့မိုးထတာကြီးကိုမြင်တယ်ဖြေရင်ဖြေမဖြေရင်ခေါင်းရိုက်ခွဲတော့မယ်နော်ခုနှစ်စိတ်꿰အောင်သူကအသွားခုနှစ်ခုပါလာလာတော့မသိဘူးအဲ့ဒါကြီးနဲ့ချိန်တဲ့အခါကျတော့သူကြောက်လာကြောက်လာတော့မှမြတ်စွာဘုရားကိုလျှောက်တယ်။
Xin bia để mí vào để biết được phi ba đâu mày số. Nhất sao bia có năng ạ. Tại vì ôi chôn để bây giờ này hả. Thì tại như vì đã để bỏ mà tôi rút xoan tất đi tôi rút vậy. Ở dì trên này mí mí vậy lưu xa ra đây ôi chôn này quên xin lưu. Mí vậy chú vui lên nhà tiền nhà tiền khả năng quý nhân số đấy thì khả năng ngã bỏ bỏ mà ở đây lúc ôi chôn này đó là lúc mi lại đó mà ôi chôn này mà vô chết rồi ở đây giờ mà tụi sáng giờ biết à nó mà ôi chôn này mà vô đấy thầy ai được khu gì được khu gì mi đấy ai nói này con nào cả sáng này khu sáng xin nào mình đi đâu vô đấy con nào đó cả chú hà ăn đã vui lên nhà ăn đã tiền nhà ăn đã tiền khả năng ăn đã quyền nhà na ở đó, cô bay nam sinh luôn, cô xây đại nhà sinh này này luôn, con nàng biểu thà đấy, à cô rồi mẫu cho này mà vu xong rồi, xây xong này nào xong cả mà sao bị vu miền tây đi tháp gì, ta khu gì phía cả mì đấy, mì ra anh tuyệt mì ra anh bây giờ chào nhà sao nhà mì lại tu gặp xì lại à, mì lại xì lại à này, khán ngã vào số ngã cả đồng xì à đấy tu, mà hậu bà vu xong xì à, ở đây lúc xì lại đấy khá giả đó. Tụi bà mà bió gì à mà xí đấy, anh đi tham yêu mà. Xí lấy bí ổ, nhá sọ bí ổ, bió đấy. Vì ta lý bí đấy mà mê mê chá khăn à bió đấy mô la đấy. Ngã ở dư hoa ra này, bắt đầy bí rồi, xoay cảnh bí rồi, lâu yán lại lùi xí nhé. Phải á lùi ổng khăn này bố gù đi, bảo vệ. Ngã ấy, thì ở dư hoa ra này bắt đầy bí rồi, bió sổ lại lùi xí, bián lý chế bán này này bố gù đi, ông mà mê xí vô. Mỗi gì đấy tôi tôi đã gặp ngủ mỗi cảnh ví dụ xoay anh được ngã xoay anh bia mày được biểu cái này mà là ví dụ ngã mấy lại được chụp biểu cái cha đó mày bốc gù đi chứ bé mày đi được biểu cái này mà là à khu chỉ lấy để mày mà chơi đi bia này ví đấy khu mà phi này nó chơi bia này ví đấy ngã mà rồi chơi được xem mà bị trêu phu mày dùng chỉ số ví dụ tiếng anh dùng thà để thế à giáo sư bia tiếng anh lưu nên là lắp bia đó, giáo sư giảng cô ra anh tiếng Anh liu lắp bia ra anh đi nè anh đi mà xem lắp bia để sửa rồi nhà anh lắp bia để lưu rồi mà ông về liền nè tiếng Anh dùng thà để nè anh liu lê bên nào mà chui mà chơi phu sửa rồi bia ra giáo sư giảng anh đi nè mà mâu thuẫn ra sửa ra, đó, à cứ khi mâu thuẫn ra lưu sửa ra đi á, từ mấy sẽ cả mâu thuẫn ra sửa ra để xây cú này chui ra, từ mấy sẽ giờ đi á họ rồi giáo sư giảng á ai lu lê chong cái lê thong bi rồi lâu nề ra lu xa đấy mà rồi mà ba bu, nó, phù mi phan đa mâu đơn ra sư ra giờ rồi xa đấy mà ba đấy như chỉ còn nhon à, đại mấy ai đi chơi mà phải dám mấy chuyện tiêu, như chỉ còn mà nãy cái là bi rồi, nhớ sao bây giờ nấu xe để chơi mà nhớ sao bây giờ ngay ở tết thì hầm như chỉ về sư bi rồi lấy nhon nhon ra, ai làm mà mâu đơn ra được khui được biểu lu ra, nó sau bây giờ mà bà ấy mâu thuẫn rồi đó, cứ tức là biểu hiện anh ấy ngang mà chui ra xem mà chui phu số bây giờ, lấy bên bắt thằng này tiếng anh này u, lấp bia ra đi, ở đây là hàm nhớ sao bây giờ rồi lấp bia ra mà, thì mâu thuẫn rồi thua luôn cố về là đây mình truy áp, đó, ấy vậy cũng mâu thuẫn rồi đó, giờ rồi lấy lại lấy cái san đam bây giờ. Xin con đến nhà rồi, ấy về cứ khó ra, ấy đi mâu ra lấy xí. Nào được không ạ? Nhớ sao bây giờ, xin mà các đứa gì của chim muôn này, nè nè. Các đứa hả, lá lùi trên này bố cục chết đấy. Thế gà đang có mà rì bò mà tu trời đám hụ, em đang mà kinh này bò. Xong khai hồn tất tế phê, về thì gà đang có mà yô yô nô nô mà xí vụ. Số bí rộ. Cảm ơn anh là lý hạ, bè nè khá chạy đà yà nè mà trái đám hùng mà xì bè nè, tu lãnh nhau hù tu tòa rè. Các thầm hà lê vè, lạ lù vè lù sù bì rò. Nhớ sò bì yà, thì lạ bà mà, sàn đù bà mà tô gù hòi yà nè bì rò. Chì rè, ngà lè khá lê hạ, bè mà mà nhì vù sù bì rò, lè lê gù khá yàm bì yà rè kàng ngè mà. Ê rà lè mô trà tà khu bè. Ê rì mô trà lè thù lù gù vè rà, tê mì tùy yà hù. Sao rồi mà tuy ra là mâu đoạn, ai bị khu đó, khu bió là bú mi phát đá đó. Khu bió là, thì tất cả
tinh ngán giả liều lạp giả đà liều thì mô đà rà rì rô tuy ả rì có nghe ngô lạc lì giám giả rà rô ả rì mô đà rà rì rô tuy ả rì rô thì sô sô đà bò nó hô bì ả lì miễn sò bì ả ngá mà chuyên tư xe mà bà trọ bù miễn bèo rì tu quà rà nè bì ả lì lù xì bì ả mè bì ả lì lù chuyên bì ả bì ả chà tò mè lù bèo bè rì ngá mà chuyên tư xe mà bà trọ bù chuyên trọ nì rà mè mè bì ả tè sô bì rò miễn sò bì ả tu gù nè quà bì rò bèo chà rà ai lo nay qua bị anh nay yêu ra ha, nhớ so với anh, tôi cũng muốn đi luôn, anh nay yêu làm yêu mà phụ, tôi lấy má này để anh nhận khu biểu khen đó gì để biết đã corona này, tôi vậy má nhân gia đình thâu xong, bây giờ anh nay yêu ra làm gì để, tôi vừa chuyển biển đó, bây giờ anh lâu thầm mà phụ, tôi vào tôi cháu bây giờ chuyển biển nào, lâu sau rồi đấy, nó, nhớ so với anh, tôi cũng nay qua thầm mà phụ. Tu bà tu tu yu hòa ra nè tu, tu bà tu mà bì rò chá quẹ mà xuê yá nè bì rò chuê bìàn tòa rà lì. Yá sò bìà mì lì đè mì gòn tu mà phê nài nò u phê yé, tu gò tu tu bò yáu là mẹ, à bì gò tu bà tu tì tòa rà mò. Tu bìò ngè rè sà gà rì hà, nòn chòm bìò ngè rà gòm yá sò bìà bìàn bì rò xin bìà rà. Ê rì chà rò tì sà gà jì bà phê nè xuê, chuê rì bìà bìà thà bì, khó mò phò rò, lì ngô khai sài chà bì rò. Mày bị bà sẽ gắm mầm bia rồi bên ngô đô di tay. Eddie lưng ngô đô tay nữa, tu yết về chào nari, lấy mì nari, a pilsi pilsi nè lâu la. Ba lưu rô sè, sao tay yên tu gà tay bì rô ngô ra. No, tu rô gù, hù, sè a so bì rô, hù, mama nà đa chì ra, tu ạ. Nè quát tay bò, tu đuổi bè. Eddie ma, a quen lê yà yô. Thông bố khá sửa lấy sửa mình nà đeo gà thả vì bà bèo rộn sửa. Xem bây giờ này, bây giờ ưu bà mà lì rì gù gàu nè mà bó là ra xeo bây giờ gì bà rè. Tu nhí nì rè chênh lì bà thả xeo. Xeo đồm nhá xoa bèo bà rè sửa. Ê rì lấy sửa mình nà bà bèo rộn sửa. Thì bây giờ rồi lấy sửa nà dì gà nhí rì gù xì rè bà rè. Ê rì dì gà nhí rè gà bà xong lông rè gàu hà bò đẹt là rà rè. Đẹt là rè khá chá rò lì. Mình là đi lưu nghe lưu yếu đi á đấy, ở đây bà dòng lông ngủ phán này đấy. Phán bì đó, lúc đấy khá mà bà dòng lông á, chỉ đọc lý rì nè, đếm à lý rì áp dụ bì đó, dì gà nhì đẹp dàm dàm xin này đấy. Dì gà nhì đẹp gà xe đền lại, tu gà dàm xin lại xô rô. Hà bà dòng xin đi ra đó, xô bì đó, đếm à đẹp khu chô lại. Nào đẹp khá đếm à đẹp khu chô lại, chỉ đọc đi chô lại nè xô rô. Nào xô mà, bà dòng lông hà dì đẹp dàm xin này nào vũ rì. Bà dòng lông mà đi yên khá nán ngọng lô đá mà bì đó. No, ai đi, đem mà đi chỉ đạo đi, lâu xa đấy hà đi, con nó, tao khui chân chú biết lại đấy khá chả đó, chỉ cần na có một điện thoại đấy, cái na ngầu gì à, gì đấy cũng biết mà xem này nó u, ai ra lưu về đấy, xem bia đấy, mà na chỉ thế nhá, mà na xoay đấy cô, cứ thế sang cái gì, mà na xoay đấy cô, xem bia chú lại đó, bây giờ mà xem bia gì qua ra làm cái gì đó mà mua phụ lục biểu. Tôi lấy bia này rồi, tôi sẽ gặp khóng thông là vì thế còn trái trình này. Trái trình lưu ra lại lấy là rõ màu. Bia trình lưu bà sát lâu này là còn em nhá vì. Tôi cũng nhìn các trả lời lý. Thì chơi mà, thả bia trả lời mà. Cũng có mà bia bây giờ gì, bia bây giờ gì, thì huyền đó mà. Ây mà tôi là mà phía phú rồi thì còn này trái ổn lâu mà. Mình này sẽ gặp bia ra mà cũng ngã giáng gó mà này bia ra. Mình trái trình này huyền mà bia này sổ bí đó. Tôi nấu thả bà sát mà hạ kì mà. Xin gõ rõ mà rè, thả rì ta thả lại bà rè, lạc á sạc á rì bà rè, sô bì rò. Tu bò yào là rò, lạc á sạc á rè. Lạc á sạc á rì thả lại bà bì rè, thì bì rò rò chú xì rà bì rò. Ê rì mà tu mê gòn rà cùng mê rè, bì rò. Mê gòn chà rò lè xin nà vè tu mê rò. Xin bì rò yè tà dà nà mà rè, sông mà ô hà rà u, bì bì wà wà lạy nà rè bò gù. Lạy nà bì rò, xin bì rò yè sông mà đàng lạy nà chân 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 bạn này ai lông hoa kén đó bi, xem như ông xem như ai ấy vừa đâu lắc hẳn này nè, anh ấy thao bảo lão đại đàn này mà già là đâu sợ rồi, nhất sắp già chết rồi, ê, ở đây cả về phía gì, nà cả về phía gì, bây giờ bà mà về phía gì, cái này cô nè bắt đầu về phía gì, từ đầu vào đi nè bắt đầu về phía gì, nhà nà về phía gì, cao nà về phía gì. Vì là về phía xì, ní là về phía xì. Sự mạnh là nhà của
ငါမဟုတ်ဘူးငါဟာမဟုတ်ဘူးငါရဲ့အတ္တမဟုတ်ဘူးလို့မှန်ကန်တဲ့အသိဉာဏ်နဲ့မြင်မယ်ဝေဒနာတင်ညာသင်္ခါရဝိညာဉ်တို့ကိုငါမဟုတ်ဘူးငါဟာမဟုတ်ဘူးငါရဲ့အတ္တမဟုတ်ဘူးလို့မှန်ကန်တဲ့အသိဉာဏ်နဲ့မြင်ပြီးဆိုလို့ရှိရင်ငါဘုရားရဲ့အဆုံးအမကိုလိုက်နာရရောက်တယ်တန်တရားကင်းပြီးတော့ငါဘုရားရဲ့သာသနာမှာရဲဝံနဲ့ပုဂ္ဂိုလ်တယောက်လို့ဒီလိုပြောနိုင်တယ်တောတပ္
ပြီးတော့လွမြောက်မှုကိုရသွားတဲ့ယဟန္တာဆိုတာတော့ဘယ်လိုအစ်နှုံးလို့ဆိုတော့အေးအဲ့ဒီလိုငါမဟုတ်ဘူးငါမဟုတ်ဘူးငါရဲ့အတ္တမဟုတ်ဘူးလို့မှန်ကန်စွာသိပြီးတော့အဲ့ဒီယုံနံတရားတွေပေါ်မှာတဏအမြင်ဒိဋ္ဌိအမြင်တွေကနေပြီးတော့ကင်းလွတ်ပြီးတော့နိဗ္ဗာန်ကိုအာယုပြုသွားနိုင်တဲ့အစ်အနုပါဒဝိမောက္ခ အဲ့ဒီဆွေလမှုတွေအားလုံးကလွတ်မြောက်ပြီးတော့နိဗ္ဗာန်ကိုအာရုံပြုနိုင်တဲ့အဆင့်ရောက်သွားတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တော့ငါသာသနာတော်မှာလွတ်မြောက်တဲ့ပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်လို့ခေါ်တယ်လို့အဲ့ဒီယဟန္တာဆိုတဲ့ပုဂ္ဂိုလ်ဟာလွတ်မြောက်မှုနဲ့ပတ်သက်လာလို့ရှိရင်သူဟာအကောင်းဆုံးအခြေအနေ၃ရပ်ကိုရရှိတယ်အကောင်းဆုံးအခြေအနေ၃ရပ်ဆိုတာဘာကိုဆိုလို
ဟောနောက်တစ်ခုကပฏิပဒါဆိုရဲအကျင့်တရားနဲ့ပတ်သက်လာရင်လည်းအကောင်းဆုံးအဆင့်ကိုရတယ်လွတ်မြောက်မှုနဲ့ပတ်သက်လို့ရှင်လည်းပဲအကောင်းဆုံးအဆင့်ကိုရသွားတယ်ဆိုလိုတာကထသနာဆိုရဲအမြင်မှလည်းပဲယဟန္တာဖြစ်သွားပြီအရတ္တမေရောက်သွားပြီဆိုလို့ရှင်အရတ္တမေရတ္တဖို့ရသွားပြီဆိုရင်ထသနာအနုတ္တရိယအမြင်ထဲမှာတော့အကောင်းဆုံးပဲအကျင့်ထဲမှာလည်းပဲယန္နာဖြစ်အောင်ကျင့်တဲ့အကျင့်ဟာအကောင်းဆုံးအကျင့်ဖြစ်တယ်။ယန္နာဖြစ်လို့ကိလေသာကလွတ်မြောက်သွားတာလည်းအကောင်းဆုံးလွတ်မြောက်မှုဖြစ်လို့ဝိမုတ်တာနုတ္တရိယအနုတ္တရိယ၃မျိုးအနုတ္တရိယဆိုတာအကောင်းဆုံးအမြတ်ဆုံးဒီလိုဆိုလိုတာပေါ့။ဓတနာနုတ္တရိယရဲ့ပฏิပရာနုတ္တရိယရဲ့ဝိမုတ်တာနုတ္တရိယရဲ့လို့အဲ့ဒီအနုတ္တရိယ၃မျိုး ਨੇ ပြည့်စုံသွားတယ်အဲ့ဒီယန္နာပုဂ္ဂိုလ်အဲ့ဒီလိုလွတ်မြောက်မှုရသွားတဲ့ယ ahanan ပုဂ္ဂိုလ်ဟာမြတ်စွာဘုရားအပေါ်မှာငါအပေါ်မှာဘယ်လိုမြင်တယ်လဲလို့ဆိုရင်ဘုဒ္ဓသောဘဂဝါဘောဓာယဓမ္မန္တိသတိမြတ်စွာဘုရားသစ္စာလေးပါးအမှန်တရားကိုသိတော်မူတယ်သိတော်မူပြီးတဲ့နောက်မှာသရဝါတွေကိုလည်းသိစေဖို့အတွက်တရားဟောတယ်သဘောပေါက်သွားပြီဘုဒ္ဓသောဘဂဝါမြတ်စွာဘုရားဟာတကယ်ကိုသစ္စာလေးပါးအမှန်ကန်သိတယ်ဒါပေမဲ့ဗုဒ္ဓဘောဓါယဓမ္မတေသတိသူတော်ဘာတွေကိုသိစေဖို့အတွက်တရားဟောတယ်။ဓန္တောသောဘဂဝါဓမ္မထာယဓမ္မတေသတိမြတ်စွာဘုရားဟာမိမိကိုဆုံးမလို့ကိလေသာဆိုတဲ့เนาะတစားထောင်တစားလဲဆိုတဲ့ထော်လောက်ကန့်လန့်နေမရှိဘူး။ယဉ်ကျေးလိမ္မာသွားပြီးသားဖြစ်တယ်။အဲ့တော့စိတ်နဲ့ပတ်သက်ပြီးတော့လုံးဝယဉ်ကျေးသွားပြီးတော့သူတော်ဘာတွေကိုလည်းယဉ်ကျေးသွားအောင်တရားဟောတာဖြစ်တယ်။တန်တော်သောဘဂဝါသမထာယဓမ္မတေသတိစိတ်ပူပန်မှုတွေကင်းပြီးတော့ကိုယ်တိုင်ဟာငြိမ်းချမ်းသွားတယ်လို့ပဲတရားတွေကိုလည်းငြိမ်းချမ်းသွားအောင်မြတ်စွာဘုရားတရားဟောတာဖြစ်တယ်။ပရိနိဗ္ဗာန်တော့ပရိနိဗ္ဗာန်ယဓမ္မတေသတိအပူပင်ခတ်သိအကုန်ငြိမ်းတဲ့အပြင်ခန္ဓာပါငြိမ်းသွားအောင်မိမိကိုယ်တိုင်ခန္ဓာပါငြိမ်းသွားတဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်တရားတွေကိုလည်းခန္ဓာပါငြိမ်းသွားသည့်ထီအောင်တရားဟောတော်မူတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်လို့မြတ်စွာဘုရားအပေါ်မှာအခုလိုယုံကြည်အားကိုးတဲ့ညှနိုးတဲ့လေးမြတ်တဲ့စိတ်စေရနာတွေဟာထင်ထင်ရှားရှားဖြစ်ပေါ်လာတယ်လို့မြတ်စွာဘုရားဒီလိုဆုံးသက်ပြီးတော့ဟောကြားတော်မူလိုက်တာဖြစ်ပါတယ်။အဲ့ဒီချိန်မှာသစ္စကပြပိုက်သစ္စကကြီးဟာနိဂန္ဓပုတ္တလို့ဆိုတဲ့သစ္စကကြီးဟာတရားဓုတရားမြတ်တော့မရဘူး။တရားဓုတရားမြတ်မရပေမဲ့လို့မြတ်စွာဘုရားသခင်ကိုရုဏာကသာသနာတော်တန်တရားမှဝါသနာပါဖို့ရအတွက်သူကိုဟောပြောရင်းဖြစ်တယ်ပေါ့အဲ့လိုဟောပြောပြီးတော့သူကမြတ်စွာဘုရားကိုနောက်ရက်အတွက်ကုသကောင်းမှုပြုဖို့ဆုံးကတ်ချင်ပါတယ်သူတို့ရဲ့ဒီသူဆုံးကိုအလှခံပါလို့မြတ်စွာဘုရားပင့်သွားတော့မြတ်စွာဘုရားကလက်ခံလိုက်တယ်အဲ့တော့နောက်ရက်ကျတော့လက်ဆွေတွေကိုပြောတယ်ငါ
Korma Buddha u pin la de. Ero tu aro katha ma bu le. Tu de re khai na ma. Mi lo son do si po cha bo. Era ne lesvi de ji de ga akon lo su paw pi lo son au de po. Yaswa bya a mu shi de tanga ro de son kat pi lo. Pi de kha ja lo tu ga belo yi set cha de le. Yi set cha sa ga myo lo ha bo. A shin bya de akhu di ga ni ကျွေးမွေးပြီးတော့ဆုံးကတ်တဲ့ကုသိုလ်ကောင်းမှုဒီကုသိုလ်ကောင်းမှုရဲ့အချမ်းရမ်းဖြစ်တဲ့စေရနာတွေစွမ်းအားတွေတရားတွေအလုံးဟာကုသိုလ်နဲ့ဆက်နွယ်လာတဲ့ဟာတွေမှန်သမျှလူကြတဲ့တန်းကြတဲ့လက်ဆုံမိမင်းသားတွေဆိုတဲ့ဒကာဒကမတွေအတွက်ဒကာဒကမတွေရဲ့ကောင်းကျိုးချမ်းသာအလုံးဟာဖြစ်ပါစေပေါ့သူ့အတွက်မစင်သာဘူးပေါ့လေအထိပ္ပယ်ဟာအဲ့လိုပြောတော့မြတ်စွာဘုရားသခင်ကိုတော့မြတ်
ဖះကိုလှူတာမဟုတ်ဘူးတစ္ဆကကိုလှူကြတာလေတစ္ဆကကခိုင်းလို့တစ္ဆကကိုထမင်းအုပ်တွေဆုံးအုပ်တွေပို့ကြတာသူတန်ဃာတွေပြင်လာတယ်သူဆုံးအုပ်ဘလောက်လိုချင်တယ်အဲ့ဒါကိုသူ့ကိုလှူတာအဲ့တော့တရားဓမ္မတွေကတင့်ကိုလှူတဲ့ကုသိုလ်ကောင်းမှုတင့်ဟာရာဂမကင်းသေးတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒေါသမကင်းသေးတဲ့ပုဂ္ဂိုလ်ဖြစ်တယ်မောဟမကင်းသေးတဲ့ပုဂ္ဂိုလ်ဖြစ်တယ်ရာဂဒေါသမောဟမကင်းသေးတဲ့တင့်ကိုလှူတဲ့ဒီကုသိုလ်ကောင်းမှုဟာသူတို့အတွက်ဖြစ်ပါစေတင့်ကငါ့ကိုတဆင့်လှူတာဖြစ်သည့်အတွက်ကြောင့်ရာဂကင်းတဲ့ဒေါသကင်းတဲ့မောဟကင်းတဲ့ငါ့ကိုလှူတဲ့ဆွမ်းကြတော့မင်းအတွက်ကောင်းကျိုးချမ်းသာဖြစ်ပါစေလို့ညဆောင်ပြခွဲပြီးတော့အဲ့ဒါလို့မင်းချလိုက်အဲ့ဒါလို့သစ္စကကြီးဟာရသော်ဗျာနဲ့တွေ့ပြီးတော့တရားတော်နာလဲရသဖြင့်နှစ်ကြိမ်နောက်ထပ်တစ်ခါထပ်တွေ့သေးတယ်မဟာသစ္စကတော်အဲ့ဒီချိန်မှာလဲဖရာကိုရိသွားသေးတယ်သူကဟိုကြည်ကြည်နက်နက်ကြီးလက်ခံသွားတာမဟုတ်ဘူးသို့တော်လဲဒီသစ္စကဘဝတော်တော်လေးဖရာမရှိတော့တဲ့နောက်မှာဖရာပြိနိဗ္ဗာန်ဆံပြီးတဲ့နောက်မှာတီဟိုကျွန်းမှာကာလဗုဒ္ဓရခိတဆိုတဲ့နာမည်နဲ့ယန္နာဖြစ်တယ်။တိဟိုကျွန်းမှာယန္နာဖြစ်သွားတယ်နောက်ပိုင်းကျတော့အဲ့တော့သစ္စကဟာဒီဘဝမှာမကျွတ်ပေမဲ့လို့အဲ့ဒီဘဝရဲ့အထုံးပါရမီအနေနဲ့မြတ်စွာဘုရားသာသနာတော်မှာပဲသူယန္နာဖြစ်သွားတယ်လို့ဒီလိုမှတ်သားရတယ်ပေါ့နော်ထက်ကတော်မှာမှတ်သားထားတာပါ။အေးဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့မြတ်စွာဘုရားသခင်ကိုရောမြတ်ဟာသစ္စကနဲ့ကြုံတွေ့တဲ့အခါမှာသစ္စကကမြည်တော့ပဲမြတ်စွာဘုရားကိုစော်ကားမော်ကားပြောပြောမြတ်စွာဘုရားကသစ္စကရဲ့မှားရွေးနေတဲ့အယူဝါဒတွေကိုနာပါချပြီးမလုံရှားနိုင်အောင်စကားအရာမှာလိမ္မာကျွမ်းကျင်တော်မူတဲ့အတိုင်မှန်ကန်တဲ့အယူဝါဒတွေကလွတ်မြောက်စေလို့သစ္စကဟာဒီဘဝမှာကောင်းကျိုးချမ်းသာမရတော့လည်းပဲမြတ်စွာဘုရားသာသနာတော်မှာပဲယဟန်ဘဝနဲ့အခုရဟန္တာဖြစ်သူရောက်ပြီးပြိဋိဘံဆံသွားတယ်ဆိုတာသစ္စကလိုအယူဝါဒလွဲမှားပြီးအလွန်မာမာနကြီးတဲ့ပုဂ္ဂိုလ်တယောက်ကိုကယ်တင်လိုက်ခြင်းသာဖြစ်တယ်။ဒါကြောင့်မို့လောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်ဟာဖြင့်သစ္စကတဦးအတွက်သာမကအလုံးစုံသတ္တဝါတို့အတွက်အကျိုးကျိုးစီးပွားဖြစ်ပါတယ်။အေးဒါကြောင့်မို့တရားချက်ခင်သူတော်စင်ပြိဿပေါင်းတို့လောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်ကိုသိရှိမှတ်သားကြရသဖြင့်ရဗုဒ္ဓရဲ့ကြိုးပမ်းချက်တွေကိုကြီးညိုအားရပြီးဗုဒ္ဓံနုဒတိကမ္မထံကိုပွားများအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာဖေးရန်ကွာချမ်းသာကြပါစေတတဝါများစွာခေရန်ကွာချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရည်ကြံသုံးကားဖြံငြိမ်းချမ်းကြပါစေမေတ္တာရည်ကြံသုံးကားဖြံငြိမ်းချမ်းကြပါစေသက်ရှိကြမ္မာချမ်းသာချမ်းသာတို့ရဆန္ဒပြည့်ပါစေတို့ရဆန္ဒပြည့်ပါစေ
Tashi Chamba. Tashi Chamba. Sichanda. Sichanda. Duya Sandap Jivadi. Duya Sandap Jivadi. Damodaram Bivaydavada Vidata Vidamuhada. Asaramara Didivavu Nivanan Jandu Tado. Damodaram Lovadota Moa Saitam Kimjam Chi Idiya Sego. Bivaydava Vanda Shimjya Taujaya Najaya Gondoja. Vidata Vipusanya Naukileta Sayata Hudamyarodi. Damodaram Pencha Vedvi Yimadinagadu Kinsin Limjam Bimya Om Bepsha Akondi. Hondu Sensei Madhvi Pshitya Vase Gondari Asaramara Ujjan Le Kwa Najjan Le Kinti Jan Le Siddhato Titivam Kirita Upukhati Kinyaya Sipshipitato Nevana Nevana Uko Ibyurodo Tarawadiya Chikin Sikong Vinyat Durozim Yadodi Yandu Parami Sensei Mnyanem Yenwe Malin Bondi Sayado Muja Vase Gondadi. Shutidwa Shota Abadi, Siaro Shetamia. Tudia Amwenyari. Tea, Titanaro Miago, Hocharo Mudo. Abibi Saya, Tira Wara, Buddha, Tadana Butagado. Pamukacho. Doubtashin and Amala Bimunda Siaro Pia, Kabia Karga Pitu Tando. Madi Lucine, Tiana break the doi, Tamabuza, Lurong Wimia, second Luranian season, Pipadi Shimpia. Lurong Wimia, Lekan Bina Maya, Kabia Karga Pi, Ucho de Ma Sanya Bibaya, Pancha Abadi Shin. Tudia Bumuji Dante, Nye, Dokin Lamia Midasuma, a Lurong way the danger. Uwe mo, talking ele, the meat of dark elemo, for a bar group, commonly limited. MRDB forma, the mabuza, lurong way, sung a danger. Celebi, uwe mo, talking ele, the meat of dark elemo, midasuma. Siaro piaji, uzi di town edo. Dayanana foundation dre, a lurong way, sung a danger. Una in there, talking you with midasu, for a bar group, commonly limited. MRDB forma. Mabuza Lurongwe, the danger. Tadu, Tadu, Tadu. Celebi, Tija Lucian Yapie. Utea, Dokimai Midasuma, a Lurongwe, just said they are. Lucian Pibado, Utiama, Kabiatan, Lurambi Bayan, Pico Abadishin. Celebi, Lucian Pibado, Upondin, Dosotana, Midasuma, the Mabuza Lurongwe, just said they are. Kabiya Tan Lurambi Bayan Piko Abadishin. Alushin Pibado, Uau Miumi, Doma Lawin Midazuma, Alurong Wing Adinja, Kabiya Tan Lurambi Bayan Piko Abadishin. Lucian Pibado, Uso Nushe, Doso Menu, Shebi Dama, a Lurong way, Nathanja, Kabiatan, Lurambi Bayan, Piko Abadishin. Migini, Dokin Tanwe, Yizuye, Uminji, Dokin Tirai, Midasuma, Tamabuza, Lurong way, Chatta, Kabiatan, Lurambi Bayan, Piko Abadishin. Lucian Pibado, Utin U, Dotti Ratin, Parmishin, Ting and Timidasuma,
တမဘူဇာလူတော်ငွေကျက်တသိန်းအားကပ္ပိယထံလူရန်ပေးပါယံဖိတ်ခေါ်အပ်ပါသည်ဆလဘီခင်မုန်းကြီးဆေဘာဦးထိတ်ထား၍ဥမျိုးတန့်ဒေါခင်အောင်ကြီးမိသားစုမှဓမ္မဘူဇာလူတော်ငွေကျက်တသိန်းအားကပ္ပိယထံလူရန်ပေးပါယံဖိတ်ခေါ်အပ်ပါသည်ရှင်တရားချက်ခင်ဓမ္မမိတ်ဆွေသူတော်ကောင်းပေါင်းတို့ရှင်ယနေ့ညစုစုပေါင်းဓမ္မဘူဇာလူတော်ငွေများမှာ133,800ကျပ်နှင့်အမေရိကန်ဒေါ်လာ100ရို့ဖြစ်ပါ၍တာရုခေါ်ဆိုကြပါကုန်စို့ရှင်တာတုတာတုတာတုဓမ္မတော်တို့သည်ဓမ္မတော်တို့သည်ဓမ္မအတိညာဓမ္မအတိညာရာရှိမသာလင်ရာရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရာရှိစေယံရာရှိစေယံဈီတံကြလည်းရေဈီတံကြလည်းဓမ္မသဖြင့်ဓမ္မသဖြင့်ဆင်းရဲခြင်းပါဆင်းရဲခြင်းပါပြုလို့ကြ၍ธรรมดาทาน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 เตียอลุรโกเตียอลุรโกเปลุจะบากุอิเปลุจะบากุอิเตียรอเมกโกเตียรอเมกโกโยติเลเมสวาโยติเลเมสวาธรรมดาทานธรรมดาทานอายุทาเลอายุทาเลถ้าจาจะบากุอิရတော်မြတ်ကိုရတော်မြတ်ကိုတတဝဝုဒ္ဓတတဝဝုဒ္ဓအစူစူတို့ဖြင့်အစူစူတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပ်ပြုလို့ကြာရသောအာထုပ်ပြုလို့ကြာရသောတရားဟောရခြင်းတရားဟောရခြင်းဓမ္မဒေသနာဓမ္မဒေသနာတရားနာရခြင်းတရားနာရခြင်းမတဝနာမတဝနာတရားတော်ကိုတရားတော်ကိုသိလူရခြင်းသိလူရခြင်းဓမ္မဒါနာဓမ္မဒါနာတရားတော်ကိုတရားတော်ကိုပူဇော်ရခြင်းပူဇော်ရခြင်းဓမ္မပူဇာဓမ္မပူဇာကုသိုလ်စေတနာကုသိုလ်စေတနာဖြာဖြာတို့သည်ဖြာဖြာတို့သည်ဒုက္ခကတိဒုက္ခကတိချုပ်ငြိယာမံချုပ်ငြိယာမံယနေ့ပံဤယနေ့ပံဤအကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသာဖြစ်ပါစေသာရှင်ဖေယာရှင်ဖေယာဒီကောင်းမှုဤဒီကောင်းမှုဤအဖို့ဘာကကိုအဖို့ဘာကကိုအမိအဖာအမိအဖာအဖို့အဖာအဖို့အဖာဆရာသမားမဆောက်ရင်ဆရာသမားမဆောက်ရင်ကဘာသူကဘာသာကဘာသူကဘာသာသူနဲ့မြမသူနဲ့တတဝအများတို့အားတတဝအများတို့အားအမြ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 ဝေင့ပါကုန်၏ဝေင့ပါကုန်၏ကုသိုလ်အများကုသိုလ်အများကိုစီရကြကုန်သည်ဖြစ်၏ကိုစီရကြကုန်သည်ဖြစ်၏ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သည်ဖြစ်ကြပါ